ဒီသတင်းပတ်ကုန်ပိုင်းမှာကျင်းပမယ့် G20 ထိပ်သီးအစည်းအဝေးအတွက်အိန္ဒိယနိုင်ငံကိုတွားရောက်ဖို့ရှိနေတဲ့ဂျိုးဘိုင်ဒန်ဟာတရုတ်နဲ့ရုရှားကောင်းဆောင်တွေမတက်ရောက်နိုင်တဲ့အစုအဖွဲ့အစည်းအဝေးအတွင်းမဟာမိတ်တွေအားကောင်းအောင်အမျက်ထုတ်ဖို့ရည်ရွယ်ထားပါတယ်။ယူကရိန်းမှာရုရှားရဲ့ကျူးကျော်မှုအပေါ်သဘောထားကွဲလွဲမှုတွေ၊ရုပ်ကြွင်းလောင်စာတုံးဆွဲမှုလျှော့ချရေးနဲ့ကျွေးမြေများပြန်လည်ဖွဲ့စည်းရေးကိစ္စရပ်တွေဟာဆွေးနွေးပွဲတွေရဲ့အဓိကအကြောင်းအရာတွေအဖြစ်လွှမ်းမိုးထားပြီး New Delhi မှာနှစ်ရက်ကြာတွေ့ဆုံမှုရဲ့ဥတွဲသဘောထားထုတ်ပြန်ချက်မှာအနောက်အရှေ့ဖြစ်နိုင်စရာရှိနေပါတယ်။ဂျိုးဘိုင်ဒန်ဟာရာသီဥတုပြောင်းလဲမှုယူကရိန်းစစ်ပွဲကြောင့်စီးပွားရေးနဲ့လူမှုရေးဆိုင်ရာတက်ရောက်မှုတွေအပါအဝင်ကမ္ဘာလုံးဆိုင်ရာပြဿနာတွေကိုကင်တွယ်ဖြေရှင်းဖို့အမျိုးမျိုးသောပူးပေါင်းကြိုးပမ်းမှုတွေကိုဆွေးနွေးမှာဖြစ်ကြောင်းထိပ်သီးအစည်းအဝေးမတိုင်မီအမျိုးသားလုံခြုံရေးအကြံပေးဂျေးဆူလီဗန်ကပြောကြားခဲ့ပါတယ်။